channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ပြည်ဝင်သတင်းတွေကိုစတင်တင်ဆက်ပေးပါရမယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ COVID-19 ရောဂါဖြစ်ပွားနေတဲ့ကာလအတွင်းစီးပွားရေးအခက်အခဲကြောင့်မြန်မာလျံရှိတော့အထက်ဆုံးစက်ရုံမှာအလို့သမားဥယျာဉ်လျှော့ချရတဲ့ဆိုတဲ့သတင်း COVID ကာလအတွင်းဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံကုန်သွယ်မှုကောင်းမွန်တဲ့ဆိုတဲ့သတင်းအစရှိတဲ့ပြည်ဝင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရှင်။ဥဆုံးသတင်းတစ်ပုဒ်အနေနဲ့COVID-19 ရောဂါဖြစ်ပွားနေတဲ့ကာလအတွင်းစီးပွားရေးအခက်အခဲကြောင့်မြန်မာလျံရီတာအထက်ဆုံးစက်ရုံကအလို့သမားဥယျာဉ်လျှော့ချရတဲ့ဆိုတဲ့သတင်းမှရှင်။ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်လှိုင်းသားရအနောက်ပိုင်းမြို့နယ်အပြင်ပဒံကျေးရွာရွှေတန်လင်းစက်မှုဆောင်ရွှေတန်လင်းကျူးတန်လင်းလမ်းနဲ့မေးရောင်လမ်းထောက်မှာရှိတဲ့မြေကွက်အမှတ်84၊မြေတိုင်းအမှတ်14မြန်မာလျံရီတာအထက်ဆုံးစက်ရုံမှအလို့သမားကြာ80ဦး၊မ105ဦးနဲ့အလုပ်ကန်းလုပ်ကင်လျက်ရှိရာCOVID-19 ရောဂါဖြစ်ပွားနေတဲ့ကာလအတွင်းစီးပွားရေးအခက်အခဲကြောင့်အလို့သမားကြာ49ဦးမ226ဦးစုစုပေါင်းအလို့သမား315ဦးကိုဒီသမား20ရက်မနက်ပိုင်းကလူသားအင်အားရှော့ချဖို့အတွက်အလုံးမရက်ဆိုင်ခဲ့ပါတယ်အဆိုပါအလုံးမရက်ဆိုင်ခဲ့တဲ့အလို့သမား315ဦးကိုလောက်ခလှဆလုံးသက်အလနှစ်နာချီ notice တွေကိုတည်ဆဲဥပဒေပါခန်းစား권နဲ့အညီပေးချေတော့မှဖြစ်ကြောင်းစေယုံရဲ့တာဝန်ရှိသူတဦးထံမှသိရှိရပါတယ်အလုံးမရဆိုင်ခံရတဲ့အလို့သမားတွေကလည်းစက်ရုံပြင်ပအလမ်းမပေးမှငင်းချမ်းစွာစောင့်သိလျက်ရှိကြောင်းသိရပါရရှင်။ဆက်လက်ပြီးကိုဗစ်ကာလအတွင်းဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံကုန်သွယ်မှုကောင်းမွန်တဲ့ဆိုတဲ့သတင်းမှရှက်။ကိုဗစ်ကာလအတွင်းနှစ်နိုင်ငံကုန်သွယ်မှုတွေကအထိုင်းရောက်ကျဆင်းနေပေမဲ့လည်းဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံကုန်သွယ်မှုကတော့ကောင်းမွန်နေကြောင်းအခြေအနေတွေကယခုထက်ပိုမိုအေးဆေးတည်နေမှာကကုန်သွယ်မှုအခွင့်အလမ်းတွေကဆက်လက်မြင့်တက်လာမှာဖြစ်ကြောင်းသိရပါရ။ကုန်သွယ်ရေးဦးစီးဌာနရဲ့ဒီဇင်ဘာဒုတိယအပတ်အတွင်းထုတ်ပြန်တဲ့ဘဏ္ဍာနှစ်အလိုက်နိုင်ငံအလိုက်ပုံမှန်နယ်စပ်ကုန်သွယ်မှုပမာဏစည်ရင်းအရ 2020-2021 ဘဏ္ဍာနှစ်အစအောက်တိုဘာလအတွင်းမြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံအကြားကုန်သွယ်မှုပမာဏကအမေရိကန်ဒေါ်လာ12သန်းကျော်ရှိခဲ့ကြောင်းသိရပါတယ်။အောက်တိုဘာလအတွင်းကုန်သွယ်မှုမှာဘင်္ဂလားဒေ့ရှ်ကိုမြန်မာဘက်ကပို့ကုန်အမေရိကန်ဒေါ်လာ 5.289 သန်းတင်ပို့ပြီးဘင်္ဂလားဒေ့ရှ်ကနေသွင်းကုန် 9.105 သန်းပြန်လည်တင်သွင်းခဲ့ကစုစုပေါင်းကုန်သွယ်မှုအမေရိကန်ဒေါ်လာ 12.322 သန်းပို့ဖြစ်ပေါ်ခဲ့ပြီးမြန်မာဘက်ကကုန်သွယ်မှုလုံငွေကန်ဒေါ်လာ 2 သန်းနီးပါးဖြစ်ပေါ်ခဲ့ကြောင်းသိရပါတယ်ကိင္ကနံထုတ်ပြန်ချက်အချက်အလက်တွေအရ 2019-2020 ဘဏ္ဍာနှစ်အတွင်းနှစ်နိုင်ငံစုစုပေါင်းကုန်သွယ်မှုပမာဏမှာ 121.434 သန်းရှိခဲ့ပြီးမြန်မာဘက်ကဘင်္ဂလားဒေ့ရှ်ကိုကုန်ပစ္စည်းအမေရိကန်ဒေါ်လာ 64.892 သန်းဖို့တင်ပို့ခဲ့ကဘင်္ဂလားဒေ့ရှ်ကနေမြန်မာနိုင်ငံကိုအမေရိကန်ဒေါ်လာ 56.543 သန်းပမာဏရှိရဲ့ကုန်ပစ္စည်းပြန်လည်တင်ပို့ခဲ့ကြောင်းသိရပါတယ်ပြီးခဲ့တဲ့9နှစ်တာကာလအတွင်းဘင်္ဂလားဒေ့ရှ်မြန်မာကုန်သွယ်မှုကိုပြန်ကြည့်ပါက 2013-2014 ဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာ 85.31 သန်း 2014-2015 ဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာ 39.231 သန်း 2015-2016 ဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာ 33.384 သန်း 2016-2019 ဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာ 43.959 သန်း 2019-2018 ဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာ 192.298 သန်း 2018 ကာလတိုဘတ်ဂျက်ကာလမှာအမေရိကန်ဒေါ်လာ 242.696 သန်းနဲ့ပြီးခဲ့တဲ့ 2018-2019 ဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာ 61.395 သန်းကုန်သွယ်ခဲ့ကြောင်းသိရပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရန်ကုန်မြစ်တွင်အပျော်စီးသင်္ဘောခရီးစဉ်စတင်စမ်းသပ်ပြေးဆွဲရဲ့ဆိုတဲ့သတင်းမှရှက်ခီးသွားလုပ်ငန်းပြန်လည်စတင်နိုင်ဖို့အတွက်ဟိုတယ်နဲ့ခီးသွားလာရေးဝန်ကြီးဌာနနဲ့မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်းတို့မှပူးပေါင်းစီစဉ်တဲ့ရန်ကုန်မြစ်တွင်းအပျော်စီးသင်္ဘောခီးစဉ်ကိုဒီဇင်ဘာ20ရက်ကစတင်စမ်းသပ်ပြေးဆွဲခဲ့ကြောင်းသတင်းရရှိပါရယ်ခီးသွားလုပ်ငန်းကိုပြန်စနိုင်ဖို့အတွက်ကြိုတင်ပြင်ဆင်မှရအောင်မယ်ကြိုတင်ပြင်ဆင်မှုများစွာတဲ့ကမှဒီနေ့စတင်မိတ်ဆက်ပြန်တမ်းပြေးဆွဲခဲ့တဲ့ခီးစဉ်ကနမူနာပဲဖြစ်သေးရလို့ရန်ကုန်တိုင်းဒေသကြီးကရင်တိုင်းဒေသလူမျိုးရေးရဝန်ကြီးနော်ပန်းတင်စာမျိုးကပြောပါရယ်
ယခုအပျော်စီသင်္ဘောခရီးစဉ်က၃နာရီခန့်ကြာညီမှာဖြစ်ပြီးဒေဆွေရမှာဘုရားထောင်စိတ်ကန်းကစတင်၍ပဇွန်တောင်ချောင်းပုဂိုးမြင့်နဲ့ရန်ကုန်မြို့သို့စုံလင်နေရာဖြစ်တဲ့မြေ၃ဆိုင်တုံတေးတူမြောင်းဝဘေးနောင်တရာထိပြည့်စွဲပေးသားမှာဖြစ်ကြောင်းသိရပါတယ်ခြေချောင်းခီးတော့လုပ်ငန်းကိုပုံမလို့ဆောင်နိုင်ဖို့အတွက်မြေတွင်းအပျော်စီသင်္ဘောကိုဆောက်လုပ်တာဖြစ်ပါတယ် အခုလောလောဆယ်မှာတုံးနာရီကြာခရီးစဉ်ဖြစ်ပေမဲ့နောက်မှနေစဉ်ပြန်ခရီးစဉ်တွေအထိတိုးချဲ့ဖို့ရှိရလို့ခရီးသွားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးနှောင်းဟန်ကပြောပါတယ်။ရေကုန်မြေတွင်းအပျော်စီးသင်္ဘောကလူဦးရေ150ဦးစက်မိမယ်လေ။ကိုဗစ်ကာလဖြစ်တဲ့အတွက်စီးနှင်းစည်းကမ်းတွေနဲ့ကပ်ညီစေဖို့လူဦးရေ300ဦးသာတင်ဆောင်ပြည့်စွဲမှာဖြစ်ပြီးလက်မှတ်တစ်စောင်ကိုငွေကျပ်1000ကျွန်းလ
ဒီနေ့ပြဆက်ပေးတဲ့နောက်ဆုံးသတင်းတစ်ပုဒ်ကတော့မန္တလေးရွှေစည်ကစားတင်ဆန်းသက်ပြဆွဲကြောင်းတရားပါတယ်ရှင်။ ဒီနေ့ပြဆက်ပေးတဲ့နောက်ဆုံးသတင်းတစ်ပုဒ်ကတော့မန္တလေးရွှေစည်ကတကြတ်သား73တင်းကျော်စီးများမြင့်တက်၍အယောင်းဝယ်အင်းကြီးရဲ့စိုးရတဲ့ထဲမှာရှိတယ်။မန္တလေးမြို့ရွှေစည်ကွက်မှာဒီဇင်ဘာ6ရက်စတေးရဟုံဖြေလျှော်ပြီးရွှေဆိုင်တွေစားဖွင့်ချိန်မှာတကြတ်သား73တင်းနှစ်တောင်းလျှောက်ထိမြင့်တက်ခဲ့ကြောင်းမန္တလေးတိုင်းဒေသကြီးရွှေလုံငန်းရှင်များအသင်းထံမှသိရပါတယ်။ ရွှေထွက်ရာဒေသတွေဖြစ်တဲ့တပိတ်ကျင်း၊ရမဲသင်းမြို့နယ်တွေမှာအသွားလာကန့်သက်ထားခြင်းဒေါ်လာ၄လျှံနှုန်းမြင့်တက်နေခြင်း၊ကမ္ဘာ့ရွှေစည်နှုန်းမြင့်တက်နေခြင်းကြောင့်ရွှေစည်တွေမြင့်တက်လျက်ရှိပါတယ်။ဒီဇင်ဘာလအတွင်းအခောက်ရွှေတစ်ချပ်သား73သိန်းအောင်ပြန်ကျရမဖြစ်နိုင်သေးကြောင်းမန္တလေးတိုင်းဒေသကြီးရွှေလုံငန်းရှင်တဦးကသုံးသပ်ပြောပါတယ်။ရွှေစည်အမြင့်ဆုံးရရှိသွားတာကြောင့်အယော
ကျွန်တော်တို့ရဲ့ဒီကနေ့အတွက်ပြည်ဝင်သတင်းအစီအစဉ်ကိုတော့ဒီမှာပဲညနာချင်ပါရယ်ရှင်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါရယ်ရှင်။